အားလုံးပဲမင်္ဂလာပါဒီချိန်ကတော့ကျွတ်ကျွတ်ဆတ်ဆတ်နဲ့ပေါ့နော်အဲတင်ငန်းစာလက်ဆင်ပို့ရအောင်ဆက်သွားနေပါတယ်အားလုံးပဲ live လုပ်ဖြစ်တယ်ဆိုလို့ရှိရင် comment button လို့ရေးပေးကြပါနော် okay အဲ့တော့ဒီနေ့လေ့လာရမှာကတော့ understanding customer behavior ပဲဖြစ်ပါတယ်ဈေးဝယ်သူတွေရဲ့အမှုအကျင့်တွေပေါ့နော်ဒါတွေကိုလေ့လာရမှာပဲဖြစ်ပါတယ်အဲ့တော့ online မှာပဲဈေးရောင်းရောင်း offline မှာပဲဈေးရောင်းရောင်းစီးပွားရေးတစ်ခုလုပ်တဲ့အချိန်မှာတော့ customer behavior လို့ခေါ်တဲ့ကိုယ့်ရဲ့ဝယ်ယူသူတွေရဲ့ customer ရဲ့ပုံစံတွေကိုလေ့လာရမှာပဲဖြစ်ပါတယ်နော်အဲ့တော့သင်ခန်းစာလေးကိုကြည့်လိုက်ရအောင်နော်အတိသင်ခန်းစာမှာဆိုလို့ရှိရင်เนาะတဲ့ customer တွေရဲ့ behavior ကိုနားထောင်လေ့လာရမှာပဲဖြစ်ပါတယ်အဲ့တော့ customer တွေရဲ့ behavior ကိုဘာကြောင့်လေ့လာသင့်လဲဆိုတဲ့အခါကျလို့ရှိရင်ဒီမှာ understanding customer touch point touch point ဆိုတဲ့ဟာကပြောမယ်ဆိုလို့ရှိရင် pain point လို့မျိုးပြောချင်တာပါတခုခုသူတို့နဲ့ပတ်သက်ပြီးတော့တိတဲ့နဲ့အရာတခုတိထားတဲ့အရာတခုသူတို့လိုအပ်နေတဲ့အရာတခုကိုပြောတာပါနောက်တစ်ခုကတော့ mapping customer journey လို့ခေါ်ပါတယ်ဒါကကြတော့ customer တွေကဘယ်လိုမျိုးကိုဝယ်ယူလာလဲသူတို့ဝယ်ယူရဖြစ်စဉ်ဝယ်ယူရ process ကိုပြောတာပါနောက်တစ်ခုကတော့ improving customer experience ပေါ့နော်သူတို့ဘယ်လိုမျိုးတွေ့ကြုံနေရလဲဘယ်လိုရင်ဆိုင်နေရလဲဒါတွေကိုပို့ပြီးတော့ကောင်းမွန်အောင်ဘယ်လိုလုပ်ပေးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြထားတာပဲဖြစ်ပါတယ်အဲ့တော့ number 1ကတော့ဆိုကြပါစို့ပေါ့နော်ဥမာနဲ့သူပေးထားပါတယ်သူပေးထားတဲ့ဥမာဆက်ပြီးတော့ကြည့်ရအောင်เนาะဆိုကြပါစို့တဲ့ခုနကပထမနေ့မှာသူပြောထားတယ်လူတစ်ယောက်ကအားကစားဖက်နှက်ဝယ်မယ်ဆိုလို့ရှင်ဘယ်လိုဝယ်လဲပေါ့เนาะအဲ့တော့သူတို့ကအားကနာပစ္စည်းကိုဝယ်မယ်ဆိုလို့ရှင် offline မှာဒါမှမဟုတ်လို့ရှင် retail site မှာဆိုလို့ရှင်เนาะသူတို့ကဘယ်အရာတွေနဲ့အထီးတွေ့ရလဲပေါ့เนาะဆိုတဲ့အခါကျတော့ receipt လို့ခေါ်တဲ့ဒါငွေလက်ခံဖြတ်ပိုင်းနေ8 day နောက်တစ်ခုကလက်မှတ်ထိုးရတာတွေ customer service counter တွေစတာတွေနဲ့သူတို့ကတစ်ဆင့်မီတစ်ဆင့်ကြော်ဖြတ်ခဲ့ရတယ်အဲ့ဒါကို customer journey လို့ခေါ်ပါတယ်အဲ့ဒီမှာအဆင်မပြေတဲ့အချက်တွေအဆင်ပြေတဲ့အချက်တွေကိုတော့ customer touch point လို့ခေါ်တာပဲဖြစ်ပါတယ်เนาะအဲ့တော့ဘာလို့ရလဲဆိုတဲ့အခါကြလို့ရှိရင် online မှာဆိုလို့ရှိရင်တဲ့ business က brand ဘာလို့ဖို့လိုအပ်လဲဆိုတဲ့အခါကြလို့ရှိရင် brand loyalty လို့ခေါ်တယ်ဒီပစ္စည်းပေါ်မှာဘယ်လိုဖြစ်တည်လာတယ်ဘယ်လိုရွယ်ချက်တွေနဲ့တည်ထောင်ထားတယ်ဘယ်လိုဆိုတဲ့ဘယ်လိုပစ္စည်းဆိုတဲ့ဟာမျိုးကိုတည်ဆောက်ဖို့လိုသလို trust လို့ခေါ်တဲ့ယုံကြည်မှုကိုလည်းတည်ဆောက်ဖို့လိုအပ်တာပဲဖြစ်ပါတယ်เนาะပြီးတဲ့အခါကျတော့အခုခေတ်မှာဆိုလို့ရှိရင် review တွေ feedback တွေဆိုတာလည်းအများကြီးဖြစ်နေသလို online ကနေပြီးတော့ sponsor လို့ခေါ်တဲ့ကြော်ညာတွေကိုလည်းအများကြီးမြင်တွေ့ရမှာဖြစ်ပါတယ်เนาะအဲ့ဒီကြော်ညာတွေကဆိုလို့ရှိရင် customer တွေကြုံတွေ့နေရတဲ့အခက်အခဲတွေကိုရင်ဆိုင်ဖြေရှင်းဖို့အတွက်ကြော်ညာထားတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ဥပမာပိန်ရင်တဲ့လူတွေအတွက်ပိန်စည်းတွေဒါဆိုလို့ရှိရင်လည်း၃ရက်အတွင်းမှာဒါဘသူလို့လှသွားမယ်เนาะဒီစေတောက်လို့ရှိရင်ဘသူလို့လှသွားမယ်ဘလို့အစီကျသွားမယ်စသဖြင့်ပေါ့เนาะဒါတွေကဘာလဲဆိုလို့ရှိရင် touch point ခေါ်ပါတယ်เนาะဒါတွေကိုချိန်ဖန်များစွာထိတွေ့လာတဲ့အခါမှာလူတွေကစိတ်ဝင်စားလာမယ်နောက်တစ်ခုကကြတော့ဥမာဆိုကြပါစို့ပေါ့နော်ဝေချခြင်းနေတဲ့လူတယောက်ရှိရဲ့အဲ့လူရဲ့ရှေ့မှာနေ့တိုင်းပေါ့နော်ဒီကြော်ညာတွေတော့ပြရတယ်ဒီဈေးတောင်းလိုက်တဲ့အချိန်မှာဘယ်လိုမျိုးဝေချသွားတယ်ဒီဈေးတောင်းလိုက်ပြီးတော့ဘာတွေဖြစ်လာတယ်စသဖြင့်ပေါ့နော်ပြီးတဲ့အခါမှာဒါနဲ့ပတ်သက်တဲ့ positive feedback တွေပေါ့နော်အများကြီးလာတယ်ဒါတွေကနေပြီးတော့သူတို့ကဝေချင်တဲ့စိတ်ကိုဆွဲဆောင်နိုင်စေပါတယ်အဲ့လိုကနေပြီးတော့မှဒီဟာဝယ်ဝူးတဲ့လူတွေရဲ့ feedback တွေ review တွေကနေပြီးတော့သူတို့ကိုအများကြီးထိခိုက်မှုဖြစ်စေတယ်ပေါ့နော်ထိခိုက်မှုဆိုတာကဒါကိုဝယ်ဖို့အတွက်တွန်းအားတွေကိုဖြစ်စေတယ်နောက်တစ်ခုကကြတော့ customer တွေကကိုယ့်စီကိုဝယ်ဖို့အတွက်ကိုဘယ်လို step by step ကြော်ဖြတ်ခဲ့ရလဲဆိုတာကိုလည်းကိုယ်ကကောင်းကောင်းမသိထားဖို့လိုအပ်ပါတယ်တဲ့ဥပမာဆိုကြပါစို့ပေါ့နော်အခု Google Digital Garage ကနေပြီးတော့ဒီmarketing ကပေါ့နော် fundamental of digital marketing digital marketing ရဲ့အခြေခံ course ကိုသိချင်တယ်တက်ချင်တယ်ဆိုတော့လူတယောက်ကဘယ်လိုမျိုးလေ့လာဖြစ်သွားလဲပေါ့အဲ့တော့ဒီမှာ website မှာ sign up လုပ်ပြီးဝေးလာလေ့လာဖို့အတွက်ကိုအင်္ဂလိပ်စာအကြံအသင့်ကျွမ်းကျင်မှအဆင်ပြေမယ်နောက်တစ်ခုကတော့ website ဆိုတဲ့အရာနဲ့ family ဖြစ်မှအဆင်ပြေမယ်ဆိုလို့ရှိရင်ဒါအရင်ငယ်သေးတဲ့အချိန်မှာနောက်တစ်ခုက computer ရဲ့ထိတွေ့မှုနည်းသေးတယ်နောက်တစ်ခုကအင်္ဂလိပ်စာမှာအားနည်းနေသေးတယ်ဆိုလို့ရှိရင်အဆင်မပြေတာလည်းရှိနိုင်တယ်ပေါ့ဒါတွေကဘာလဲဆိုလို့ရှိရင် touch point တွေပါဒါကြောင့်ချေရောကမလုပ်ပြီးလဲဆိုရဲခါကြတော့ဒါကိုဒီလိုမျိုးသွားရတာလဲကူအောင်လို့ instruction တွေပေးထားတယ်ဒါတွေကသူတို့ရဲ့ touch point တွေဖြစ်တဲ့ pain point တွေကိုအဆင်ပြေအောင်ပြုလုပ်ပေးသွားတာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာသူတို့ကဘယ်လိုနည်းလမ်းနေနဲ့ဒီနေရာကိုရောက်လာလဲဆိုတာကိုသိဖို့လိုအပ်တာပဲဖြစ်ပါတယ်เนาะအဲ့တော့ဒီလိုမျိုးသိတာဆိုလို့ရှိရင်တဲ့ဒီချေရောကဘာနဲ့တူလဲဆိုရဲခါကြတော့မာရသွန်တစ်ခုနဲ့တူပါတယ်မာရသွန်တစ်ခုမှာအပြေးပြိုင်မြောက်အခါမှာပြိုင်
ပြေးပြိုင်ဖွဲ့ကိုပြိုင်တဲ့အခါမှာတဲ့လူတစ်ယောက်က point A ကနေပြီးတော့ point B ကိုပြိုင်နေဆိုပါစို့ပေါ့နော်အဲ့ဒီမှာကိုသွားရမယ့်လမ်းပေါ့နော်ဒီလမ်းရဲ့ဘယ်နေရာမှာအခွင့်ရှိတယ်ဘယ်နေရာမှာအဝိုင်းရှိတယ်ဘယ်နေရာမှာအတက်ရှိပြီဘယ်နေရာမှာအဆင်းရှိတယ်ဆိုတာကိုတကယ်လို့ကလမ်းရင်အနေထားကိုသိထားမယ်ဆိုလို့ရှိရင်ဘာလုပ်လို့ရလဲ manage လုပ်လို့ရပါတယ်အဲ့ဒါကြောင့်ဆိုရိုးစကားတစ်ခုရှိပါတယ် once we measure it we can manage it လို့ခေါ်ပါတယ်အရာတိုင်းကိုတိုင်းတာနိုင်ပြီဆိုလို့ရှိရင်စီမံနိုင်ပြီလို့ဆိုပါတယ်အဲ့ဒါကြောင့်ဒီချေတို့ကဘာလုပ်ဖို့လိုလဲဆိုတဲ့အခါကျလို့ရှိရင်အရာရာကိုတိုင်းတာဖို့ဆန်ငိမ့်ဆန်ညွန်းတွေကိုဒါကြောင့်တည်ထွင်လာကြတာပဲဖြစ်ပါတယ်သိရှိပြီဆိုလို့ရှိရင်တိုင်းတာလို့ရပြီဆိုလို့ရှိရင်ဒီချေတို့ manage လုပ်လို့ရပါတယ်ဒီလိုပဲကိုကကိုပြေးတဲ့ပြေးလမ်းတစ်လျှောက်မှာဘယ်နေရာမှာတော့အားဖြော့ပြီးတော့ပြေးတင်တယ်ဘယ်နေရာမှာတော့ရေတောက်တင်တယ်ဘယ်နေရာရောက်ပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ energy ကိုနောက်ဆုံး level ထိရအောင်ဆွတ်တင်ပြီးတော့တိုင်ပွဲမှာအနိုင်ယူမယ် stress strategy ကိုစဉ်းစားလို့ရတာပဲဖြစ်ပါတယ်အဲ့ဒါကြောင့်online ကနေပြီးတော့လဲ customer တွေကိုစီမှာပစ္စည်းတစ်ခုလာဝယ်တယ်ဆိုလို့ရှိရင်သူတို့ဘယ်လိုလာဝယ်တယ်ဆိုတဲ့ဟာကိုသိတယ်ဆိုလို့ရှိရင်ကိုကသူတို့လာဝယ်တယ်အစင်နေတိုင်းမှာတီချဲတို့ကစီမံထားလို့ရတာပဲဖြစ်ပါတယ်เนาะဆိုတော့သူကအဓိကအားရလေးတွေကိုပြောပါတယ်ပြီးတဲ့အခါမှာပစ္စည်းတစ်ခုကို what help me make a purchase decision အဲ့တော့ကိုကိုရိုင်းကိုနေဟာနေပြီးတော့စဉ်းစားကြည့်ရအောင်ပေါ့เนาะကိုကိုရိုင်းပစ္စည်းတစ်ခုဝယ်မယ်ဆိုလို့ရှိရင်တော့ဘယ်လိုစဉ်းစားဆုံးဖြတ်လဲဘယ်ဟာတွေကကိုအတွက်အခက်အခဲဖြစ်စေလဲဥပမာတီချဲအတွက်ဆိုလို့ရှိရင်သင်တန်းကျောင်းတစ်ခုကြွညာရဲဆိုပါစို့တီချဲဒီအဲ့ဒီသင်တန်းကျောင်းကသင်တဲ့ဆရာရဲ့ဗီဒီယိုဆမ်ပယ်တစ်ခုကိုမကြည့်ဘဲနဲ့တီချဲတက်ရမှာကိုအရင်ကြောက်ပါတယ်။ဘာကြောင့်လဲဆိုတော့သင်ခန်းစာကလေးကောင်းကောင်းကောင်းနိုင်ပါတယ်။နောက်တစ်ခုက accredited ဖြစ်တယ်လို့ခေါ်တာပေါ့နော်။ယုံကြည်စိတ်ချရမှုခိုင်မာမှုတွေရှိကောင်းရှိနိုင်ပါတယ်။ဒါပေမဲ့အခုအချိန်မှာအရင်အချိန်မပေးနိုင်ပါဘူး။အရင်အချိန်မပေးနိုင်တဲ့အချိန်မှာစာသင်တာကိုရိုးရိုးရှင်းရှင်းနဲ့လွယ်လွယ်ကူကူမသင်နိုင်ဘူးဆိုလို့ရှိရင်ကိုကအားဆိုင်မှုကနှစ်ဆပေးရပါတယ်အဲ့လိုမျိုးဆိုရင်ကိုအတွက်အချိန်လဲကုန်ပါတယ်ငွေလဲကုန်ပါတယ်အားလဲထဆရတဲ့အတွက်ကိုကျေတို့ကကြတဲ့တလောက်မရဘူးလို့ခံစားရတာပဲဖြစ်တယ်အဲ့ဒါကြောင့်ဒီစာတင်တဲ့ဆရာကပို့ပြီးတော့ကောင်းကောင်းမွန်မွန်နဲ့ပို့ပြီးတော့မြင်သာအောင်တင်တယ်ဆိုလို့ရှိရင်ကျေတို့ကအချိန်မကုန်အချိန်ကုန်ငွေကုန်တယ်ဆိုပေမဲ့အချိန်ကုန်တတ်တာရယ်ပေါ့နော်အဲ့တော့ဒါမျိုးတကယ်ဆိုလို့ရှင်တော့ဦးစားပေးမှာပေါ့အဲ့တော့ဘာလို့တင်လဲဆိုလို့ရှင် Do I see brand again after I make the purchase ဒီပစ္စည်းတစ်ခုကိုဝယ်ယူပြီးဆိုလို့ရှင်ရောကိုကဒီပစ္စည်းနဲ့ပတ်သက်ပြီးတော့ပြန်ကြည့်ဖြစ်သေးလား review ရေးဖြစ်သေးလား review ရေးလောက်တယ်ဆိုတဲ့ဟာမျိုးဆိုဘယ်လိုမျိုးမှရေးဖြစ်တာလဲဒီချေဆိုလို့ရှင်ရင်ဖနက်ဆိုင်ဒီဇိုင်းရှိပါတယ်ဒီချေအရန်ကိုသဘောကျပြီးတော့လုံးဝကိုအဲ့ဒီ brand မှာအဲ့ဒီ brand ပြန်ကြိုက်ပါတယ်သူနာမည်က Dream Mall လို့ခေါ်ပါတယ်လိုကယ်ရှူးဆိုင်လေးပါတချေပထမဆုံးစသတဲ့အချိန်မှာသူတို့စားထုတ်ခါစားရှိသေးတယ်လို့တချေထင်ပါတယ်เนาะဆိုတော့ရန်ကုန်မှာပါဘယင်းနောင်မှာသူတို့လုပ်ပါတယ်ဆိုတော့ Homemade မြန်မာနိုင်ငံကထုတ်တဲ့ဖက်နယ်လေးတွေပါရှူးလေးတွေပါတော်တော်လေးလာပါတယ်ဒီဇိုင်းလေးတွေကလည်းကတ်တွန်းရုပ်လေးတွေနဲ့အစုံပါပဲเนาะဆိုတော့အဲ့ဒီဖက်နယ်တွေဆိုလို့ရှိရင်တချေဖက်နယ်ဝယ်ပြီးစုတက်တဲ့ဖက်နယ်တွေအရင်မျိုးစုံပြောင်းစီးတဲ့မိန်းကလေးမျိုးမဟုတ်ဘူးဒါပေမဲ့တချေကအဲ့ဒီကဖက်နယ်တွေဆိုလို့ရှိရင်တော့၄-၅ရံလောက်ဝယ်ထားဖြစ်တယ်ပြီးတဲ့အခါမှာသူတို့ရဲ့ Facebook page ကိုလိုက်ရှာတယ်page ကို like လုပ်တယ် follow လုပ်တယ်ပြီးတဲ့အခါကျလို့ရှိရင်ဘာတွေ update တည်တယ်ဆိုတာအမြဲတမ်းစောင့်ကြည့်ဖြစ်တယ်ပြီးတော့ like and share တော့မလုပ်ဖြစ်ပါဘူးဒါပေမဲ့အဲ့ဒီ page ကဘာလုပ်လဲဆိုတာစောင့်ကြည့်တယ်ပစ္စည်းအသက်တွေထွက်တယ်ဆိုလို့ရှိရင်တက်နိုင်တယ်ဆိုလို့ရှိရင်အဆင်ပြေတယ်ဆိုလို့ရှိရင်အမြဲတမ်းဝယ်ယူလို့ရှိပါတယ်ဒါကဘာလဲဆိုတဲ့အခါကျတော့ကိုယ်က satisfied ဖြစ်တာပေါ့ဒါပေမဲ့အဲ့ဒီဖက်နက်ကိုဝယ်ယူတဲ့နောက်ွယ်မှာဖက်နက်တရံဆိုတာထပ်ပိုးပါတယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံတွင်ထုတ်လုပ်သည့်ဆိုတဲ့စကားလုံးကဒီချက်ကိုထပ်ခါဝယ်ဖို့ဖြစ်စေပါတယ်။အခုချိန်မှာဒီချက်ဆိုလို့ရှိရင်ပစ္စည်းတွေဝယ်တဲ့အခါမှာဘယ်ဟာထုတ်တာလဲဆိုတဲ့ဟာကိုသတိထားပြီးကြည့်ဖြစ်ပါတယ်။ Made in China ဆိုတဲ့ပစ္စည်းကဒီချက်တို့နိုင်ငံမှာအများဆုံးဖြစ်ပါတယ်။ဈေးလည်းတက်တာတယ်လက်ရှိအတွက်လိုအပ်မှုကိုလည်းဖြည့်ဆည်းပေးနိုင်တာဖြစ်တဲ့အတွက် Made in China က product တွေကိုအများဆုံးသုံးရပါတယ်။အဲ့တော့ Made in Burma, Made in Myanmar ဆိုတဲ့စကားလုံးတွေ့တယ်ဆိုလို့ရှိရင်တော်တော်လေး crazy ဖြစ်ပါတယ်။ကောင်းတဲ့ brand တွေဆိုလို့ရှိရင်အားပေးပါတယ်။အဲ့တော့ဒီ video နားထောင်ဖြစ်တဲ့ဒီချက်သင်ခန်းစာတွေကိုနားထောင်မြင်တဲ့လူငယ်တွေဆိုလို့ရှိရင်လည်းအတက်နိုင်ဆုံး brand တွေထဲမှာရွေးချယ်ခွင့်ရမယ်ဆိုလို့ရှိရင် Made in Myanmar product တွေကိုရွေးချယ်ပါ။ Made in Myanmar product တွေကိုမကောင်းလို့ဆိုတဲ့အားကိုရွေးချယ်ဖို့ပြောတာမဟုတ်ပါဘူး။ကောင်းတဲ့ brand တွေကိုရှာပါ။ကောင်းတဲ့ brand တွေကိုရွေးချယ်ပါကောင်းတဲ့ brand တွေကိုကိုယ့်စိတ်ကိုစားပြီးတော့ promote လုပ်ပေးကြပါနော်တိကျလိုမျိုးပေါ့ okay အဲ့တော့ဆက်ကြည့်ရအောင်အဲ့တော့အဓိကကဘာလဲဆိုတဲ့အခါကျလို့ရှိရင်ကိုဘလို့သွားခဲ့လဲဆိုတဲ့လမ်းကြောင်းလူတိုင်းမှာ satisfy အရင်ဖြစ်ခဲ့တဲ့စိတ်ကျေနပ်မှုအရင်ရရှိခဲ့တဲ့ purchasing process ဆိုတာရှိကြပါတယ်နော်အဲ့တော့အဲ့ဒီမှာကိုဘလို့ရရှိခဲ့လဲဘာကြောင့်လဲ customer experience ကဘာကြောင့်ကောင်းတာလဲဒါတွေကိုသိထားဖို့လိုအပ်ပါတယ်နောက်တစ်ခုကသူတို့ရဲ့အခက်အခဲတွေကဘာတွေရှိလဲဒီ PC တစ်ခုကိုဝယ်ယူတဲ့အခါမှာသူတို့ကြုံတွေ့ရတဲ့အခက်အခဲတွေကဘာတွေဖြစ်လဲဆိုတာကိုကိုကသိပြီးတော့အဖြေရှာတင်တာပဲဖြစ်ပါတယ်နော်
အဲ့တော့ဒီသင်ခန်းစာလေးကတော့ဒီလောက်ပါပဲဒီချေပြောတာတွေကပို့ပြီးတော့ညားတယ်เนาะဘယ်နှမိရှိသွားလဲကိုမတာဖြစ်သွားတယ်โอเคအဲ့ဒါဆိုလို့ရှိရင်အဓိကနားလည်ရမယ့်အကြောင်းအရာလေးတွေပြောရအောင်အဓိကနားလည်ရမယ့်အကြောင်းအရာကတော့ create the best possible online experience the best possible အကောင်းဆုံး experience တစ်ခုဖြစ်ဖို့အတွက် customer တွေကိုနားလည်ဖို့လိုပါတယ်အဲ့တော့ဘာနဲ့တူလဲဆိုတဲ့အခါကျလို့ရှိရင်နွားပလာတာကျွေးတယ်ဆိုတဲ့စကားမျိုးနဲ့ပြောတတ်ကြရတယ်ပေါ့နော်ဆိုတော့နွားကိုပလာတာကျွေးတယ်ဆိုလို့ရှိရင်သူဒီနွားကိုနားမလည်လို့ပလာတာကျွေးတာပေါ့နော်အဲ့တော့အဲ့လိုမျိုးပါပဲ customer ရဲ့ behavior ကိုနားလည်မှ customer အကောင်းဆုံး serve လုပ်ပေးနိုင်မှာအကောင်းဆုံးကူညီပေးနိုင်မယ်ဆိုတဲ့ဟာကိုမမေ့သင့်ပါဘူးနော်အဲ့တော့ဒီမှာဆိုလို့ရှိရင်what customer touch points are customer ရဲ့အဓိကလိုအပ်ချက်တွေကဘာတွေဖြစ်မလဲသူတို့လိုအပ်နေတဲ့အကြောင်းအရာတွေကဘာတွေဖြစ်မလဲဒါမျိုးကိုစဉ်းစားတတ်ပါတယ်နောက်တစ်ခုက how to make common online customer journey ပစ္စည်းတစ်ခု online ကနေပြီးတော့ where you go ကိုသူတို့တွေ value ဘယ်လို value ယူတယ်ဆိုတဲ့ဟာကိုကိုကသူတို့ကိုမေးမြန်းပြီးတော့သိရှိအောင်လုပ်တတ်ပါတယ်အဲ့လိုသိရှိဖို့အတွက်ဆိုလို့ရှိရင် survey question တွေမေးတာပြီးတဲ့အခါမှာ where you ပြီးသားကိုယ်စီမှာ satisfy ဖြစ်နေတဲ့လူတွေကိုအမရေးအမဒီဟာလေးကိုဘယ်လိုဝယ်ပြီးခဲ့တာလဲပြောပြပါအောင်ဆိုတာမျိုးတွေပြောတာမျိုးတွေပြုလုပ်တတ်ပါတယ်နောက်တစ်ခုကhow to identify customer touch point that generate business ကိုအဲ့တော့ customer ရဲ့ pain point ဒါမှမဟုတ်လို့ရှင် touch point လို့ခေါ်ရဲသူတို့လိုအပ်ချက်တွေကိုဖြည့်ဆည်းပြီးတော့ business ရဲ့ကိုဖြစ်တဲ့အောင်မြင်မှုတွေနောက်တစ်ခုက profit တွေကိုဘယ်လိုရရှိအောင်လုပ်မလဲဆိုတာပဲဖြစ်ပါတယ်အဲ့တော့ check your knowledge ကိုတွားကြည့်ရအောင်ပေါ့နော်အဲ့တော့ holy owns a dank studio holy ဆိုတဲ့ကောင်မလေးတယောက်ကအကစတူဒီယိုတစ်ခုကိုပိုင်ဆိုင်ပါတယ် to improve sales of dank clothes အဲ့တော့သူကဒီတင်နန်းပေါ့နော်ဒီတင်နန်းကိုရောင်းဖို့အတွက်ဆိုလို့ရှိရင် she is reviewing သူကပြန်ကြည့်မိနေတယ် how how marketing team ကို update company online presence online ရဲ့ company online မှာရောက်နေပြီဆိုတဲ့ဟာကိုသူရဲ့ marketing team ကဘယ်လိုလုပ်သင့်လဲဆိုတဲ့ဟာကိုသူတို့စဉ်းစားနေကြတယ် as part of the rebrand or rebrand လုပ်တယ်ဆိုတာကသူကဒါ offline ကနေပြီးတော့ online ပေါ်ပြင်တင်တဲ့အခါမှာ the team listed to customer feedback သူတို့ကဘာလုပ်ခဲ့လဲဆိုလို့ရှိရင်အရင်လားတက်ခဲ့မှုတဲ့ customer ရဲ့ feedback တွေကိုပြန်ပြီးတော့နားထောင်နေပြီးတဲ့အခါမှာ map customer journey သူတို့ဘယ်လိုနည်းလမ်းနဲ့ဝယ်ပြခဲ့တယ်ဆိုတဲ့အကြောင်းကိုသူတို့ပြောပြကြတယ် they identified two things online customer generally struggle အဲ့ဒီခါမှာအချက်နှစ်ချက်ကိုတွေ့ရှိခဲ့တယ်ဘာလဲဆိုတဲ့အခါကျတော့ navigating website ဆိုတဲ့ဟာ website ကိုဘယ်လိုသွားရမလဲဆိုတာရယ် finding the business contact information ဘယ်လိုဆက်သွယ်ရမလဲပေါ့နော်ဒီတင်နန်းကိုဒီတင်နန်းအကြောင်းကိုဘယ်လိုသွားရမလဲဆိုတာရယ်ဘယ်လိုဆက်သွယ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေကြပါတယ် which of the brand touch point အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ fully modified to help address her customer feedback အဲ့တော့ customer ရဲ့ပြောလာတဲ့အရာပေါ်မှာဖြည့်ရှင်းဖို့အတွက်ကသူဘယ်လိုနည်းလမ်းတွေလုပ်သင့်လဲ select the options you think are correct so then select submit ပေါ့နော်ကိုချင်တဲ့အရာတွေကိုရွေးမဲ့ပြီးလို့ရှင် submit လုပ်ပါအဲ့တော့ပထမဦးဆုံးကတော့ website ရဲ့ layout ကိုပြင်သင့်ပါတယ်တဲ့ဟုတ်တာပေါ့နော် website ရဲ့ layout ကိုပြင်သင့်ပါတယ်နောက်တစ်ခုကတော့ Instagram account ကိုသုံးပြီးတဲ့အခါမှာ customer တွေကိုကြော်ညာပြောပြတတ်ပါတယ်တဲ့နောက်တစ်ခုကတော့ instructor ရဲ့ blog ကိုသွားပြီးတော့ဒီ customer တွေကိုပြောတင်တယ်ပေါ့နော်နောက်တစ်ခုကတော့ email marketing လုပ်တင်တယ်လို့ပြောထားတာပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာကတော့အဖြေမှန်သွားပါတယ်အဲ့တော့ customer တွေကကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းဖို့အတွက်ဆိုလို့ရှိရင်တော့ customer တွေကိုဘယ်လိုမျိုးလုပ်သင့်လဲဆိုလို့ရှိရင် website page ကို contact page contact x ဆိုတဲ့ page ပေါ့နော်ဒါကို clear ဖြစ်အောင်လုပ်သင့်ပါတယ်ပြီးတဲ့အခါကျလို့ရှိရင် contact detail ကို footer of every page ဆိုတာဒီလိုမျိုးအောက်နားလေးတွေမှာပါနေတာပေါ့နော်ဥပမာဒီမှာကြည့်ကြည့်ပါနော်ဒီမှာokay ဆိုဒီလိုမျိုးဟိုအောက်ကိုဆင်းလိုက်မယ်ဆိုလို့ရှိရင် contact a page ဆိုပြီးတော့ about ads เนาะပြီးလို့ရှိရင်တို့တို့ future ကလည်း contact x လို့ခေါ်ရဲပေါ့เนาะဒီမှာသွားပြီးတော့ဆက်သွယ်လို့ရတာပဲဖြစ်ပါတယ်ဒီလိုမျိုးလေးတွေလုပ်တဲ့လို့ဆိုလို့ဒါပဲဖြစ်ပါတယ်เนาะဆိုတော့အဲ့လိုမျိုးလေးတွေထည့်ထားတတ်ပါတယ်ဆိုပြီးတော့ပြောထားတာပဲဖြစ်ပါတယ် okay ပါ don't forget เนาะမမေ့ကြပါနဲ့subscribe လုပ်ဖို့လည်းမမေ့ပါနဲ့လို့တော့ post လုပ်ချင်ပါတယ်နောက်ပြီးတဲ့အခါမှာပြီးသွားပြီဆိုလို့ရှိရင်လည်း download ရေးဖို့မမေ့ကြပါနဲ့เนาะ